လူသေးဆုံးမှုနဲ့ထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ခဲ့တဲ့ကလောမြို့မှာနှုံးနဲ့အမိုက်တွေရှင်းလင်းနေရဆဲဖြစ်ပြီးထောက်ပံ့ကူညီမှုတွေလည်းလိုအပ်နေဆဲဖြစ်တယ်လို့သိရပါတယ်။မိုးကလည်းများတယ်၊မြေကလည်းပြိုတယ်၊တောင်ကျချောင်းရည်ကြီးတာဒီလိုတစ်ခါမှမကြုံဘူးပေါ့။မြို့ရဲထိရေတက်မြုပ်တာ၊ရုံးဌာနတွေကျောင်းတွေလည်းမြုပ်တယ်၊ချောင်းမင်းနာကအိမ်တွေကအတော်အထိနာတယ်၊အိမ်တွေလုံးလုံးပါသွားတာတွေရှိတယ်၊ပျက်စီးကုန်တာတွေလည်းများတယ်၊ရေကျပြီဆိုပေမဲ့နှုံးတွေအခုထိရှင်းလို့မပြီးသေးဘူး။မြို့လယ်မှာတော့နှုံးကဒူးလောက်ရှိတယ်အပြက်စီးတွေလည်းများတယ်ဓာတ်ရိုက်လူရန်ပေးတာပို့ထရောက်တယ်အကွန်ကြီးတွေလူနေတုံးမှာပဲထိခိုက်တာဆိုတဲ့နေရာတွေအထိလာလူစေချင်ပါတယ်တောင်တွေပြိုကျပြီးရေကြီးတဲ့နောက်နှုံးတွေပါလာတော့ရှင်းရတာအတော်နဲ့မပြေးသေးဘူးဖုန်ကြီးကျောင်းတွေမှာနေနေကြရုံပဲနှုံးတွေရှင်းပြီးချိန်အိမ်ရှိသေးတဲ့သူတွေပြန်လို့ရနိုင်ပေမဲ့အိမ်မရှိတဲ့သူတွေအတွက်ကတော့ဘယ်လိုလုပ်ရမလဲမသိသေးဘူးတချို့ရက်ွက်တွေကရေဘေးထိခိုက်သူစင်ရင်လောက်ကြတယ်ကြားတယ်ကျွန်တော်တို့ရက်ွက်ဘက်ကတော့တာဝန်ရှိတဲ့သူဘယ်သူစီစင်ရင်ပေးရမလဲအခုထိမသိသေးဘူးလို့ကလောရေဘေးဒုက္ခတဲ့တဝကပြောပါတယ်ကလောရေဘေးမှာတအိမ်နဲ့၄ယောက်သေဆုံးသွားတာတောင်ရှိတယ်။တခြားမှာအလုတ်သွားလုပ်နေတဲ့အိမ်နောက်ဦးစီးတယောက်ပဲလွတ်သွားတာ။သူ့ဇနီးနဲ့သားတယောက်၊သမီးနှစ်ယောက်ကိုသူပြန်လာချိန်မှာအလောင်းမဲတွေ့တော့တာပေါ့။နောက်တအိမ်ကလည်းရေလွတ်ရာကိုကလေးနဲ့ပစ္စည်းတွေကိုရွှေ့နေချိန်အိမ်ဆောင်ကြံခဲ့တဲ့အမေနဲ့အမဖြစ်သူရေနောက်ပါသွားတာ။အိမ်လဲပါသွားတယ်။ကလောမှာအိမ်လုံးလုံးပျက်စီးတဲ့အိမ်တွေရှိတယ်။ထိခိုက်ပျက်စီးတဲ့အိမ်တွေလည်းများတယ်။ကျွန်တော်တို့အဖွဲ့အနေနဲ့အများဆုံးလှူဒါန်းမှုတွေထိရောက်အောင်ငွေကြေးရောပစ္စည်းပါလိုအပ်သူတွေလက်ဝဲအရောက်သွားရောက်ထောက်ပံ့ပေးခဲ့ပါတယ်။တေချာစီစစ်ထောက်ပံ့တာတောင်တကယ်လိုအပ်တဲ့အင်ဂျီကများတော့ရတာနေကြတယ်။မြို့ပေါ်အထိနှုံးတွေအခုထိရှင်းနေကြရတော့မယ်။ထိခိုက်ပျက်စီးတာများတယ်လို့ရှမ်းပြည်နယ်ကိုရေဘေးကူညီဖို့ရောက်ရှိနေတဲ့ဟင်္ဒရခရိုင်ကွန်ရက်ပရဟိတအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်။ကလောရေဘေးဖြစ်စဉ်မှာအသက်ဘေးကနေလွတ်ဖို့တင်းရှောင်ခဲ့ရတဲ့အတွက်အဝိအထည်နဲ့အိမ်သုံးပစ္စည်းကအစတည်ယူနိုင်မှုမရှိခဲ့ကြပဲ။ပြန်လည်ထူထောင်ရေးအကူအညီတွေလိုအပ်နေရလို့သိရပါတယ်။